ဒီကိုဖွင့်လိုက်ဖွင့်သွားဒီကတင်လိုက်ကြားပါတော့တယ်ဟုတ်တင်ပြီးရင်ပူလာရင်ပါထက်မှာစီးထက်နော်ဇွန်လောက်ပေါ့အချိန်လို့ရအောင်အများကြီးမဟုတ်နည်းနည်းပဲဟုတ်လားနော်ဒါမှွေးလိုက်တော့ပါစီလေးအဲ့စီဆူလာတော့ဘယ်လိုခေါ်မလဲစီဆူလာအင်္ဂလိပ်လိုပေါ့စီကိုဘယ်လိုခေါ်အင်္ဂလိပ်လိုကိုကဲဝိုင်းဖြေပါကိုကဲဝိုင်းပေါ့အခုဆူလာပြီဆိုရင်စစ်စဲပြုတ်သွားပြီအားရှိတယ်အငယ်ကောင်းမှာပေါ့အမပေါ့တယ်အငယ်ကောင်းမထည့်တော့မှလားအခုတန်လေးကြားပြီဟုတ်လားတန်လေးပြပြနဲ့ကြားနော်အဲ့ဒါဆိုလို့ရှိရင်ဘာလုပ်မလဲ crack လို့ဒါခွဲမှာပေါ့ခွဲတဲ့ခါမှာဒီလုံးလေးနဲ့ခွဲလိုက်ရတယ်နောက်မှလေးနဲ့ခွဲမလားရမယ်ဒါမှမဟုတ်ဘာလဲခွဲမှာဒီတိုင်းခွဲလိုက်ရအဲ့လိုဖြစ်လို့ထုလိုက်ညာလေးပျော့သွားလိုက်နော်ပျော့သွားလိုက်အဲ့ဒါညာလေးလက်သေးလေးနဲ့ဖိချလိုက်လက်သေးလေးနဲ့ထိုးလိုက်ရဲထိုးလိုက်ရဲထိုးမယ်ဘာလုပ်မလဲအဲ့ဒီခေါ်လဲစစ်စဲလို့ခေါ်တယ်အားမျိုးတော့စားလေးယူမယ်ဟိုနေတော့ပြတ်တယ်စားလေးနည်းနည်းဘယ်လိုလဲကပင်းချော့ဆော့စားလေးနည်းနည်းယူလိုက်ဒါ spring လောက်တယ်ခေါ်တယ်ဒါပြီလားအဲ့လောက်အပူဆိုလို့ရှိရင်ပြီးပိတ်လို့ရပြီဒေဝတ်တော်ပူသွားပြီပြီးပိတ်ထားလိုက်ရပြီအဲ့တော့မှဒီမှာခုနတော့လည်းတုတ်ပေးမယ်ဟုတ်နော်ချိုးလည်းကြွားပါလေဆရာသိအဲ့တော့အခုခုနတော့ဟိုမှာဆရာတင်တဲ့ဟာလေးအပေါ်လန်တယ်ဆိုတော့ဗာလေဒီလိုလေးဟုတ်တယ်အောက်ဆိုင်ရအောင်အမေတို့မလို့ပြောကြားပါလားဆိုဆိုတဲ့လိုက် toss လုပ်လိုက်တော့ဒီလိုမျိုးလောက်တာဘယ်လိုခေါ်လဲ toss လုပ်တာ toss ဆိုတဲ့နေပြဒီလိုမျိုးမလိုက်တဲ့သဘောပဲနော်နောက်ပြီးတော့ဘာလို့တော့နားလေးပြင်တော့ဒီလိုလောက်တာ toss လုပ်တယ်ခေါ်တော့သဘောလားအဲ့ဒါပဲနော်ဘာမှခက်တယ်မရှိဘူးဒါပဲနော်ဟုတ်ပြီဒါစလုံးရပြီကွယ်ကလေးနောက်တစ်ခေါက်ပြန်ကြော်ပြမယ်စားပါလေပြီးသွားရင်မင်းတို့တင်ပြီးငါလကားပဲထားအားပြုံးကဲနောက်တစ်ခေါက်ဆိုရင်ဘာလုပ်လဲခေါက်ပြန်နှိပ်ခေါက်ပြန်ဖွင့်အားပြီကြော်ကြလို့ရှိရင်ပြောကြော်ကြတယ်ဆိုခုလက်တွေ့လက်ကျင်ပါလို့ရှိလေးပါလို့လားဟဲ့လားဘာလို့လဲကောI pour some cooking oil into the frying pan. I pour some cooking oil into the frying pan, and the cooking oil sizzle. Cooking oil sizzle. I crack the egg into the frying pan. I crack the egg into the frying pan. I'll take 15 minutes to the low one. Into the frying pan. အဲ့ဒါဘာဖြစ်လိုက်စစ်စဲဟာကောက်ကင်ဝိုင်းပြန်စစ်စဲခဏပါ I sprinkle a little salt sprinkle a little salt on the edge okay and I put it upside down ပြောရည်ဒီလိုထပ်တင်လိုက်မယ် I put it upside down ဟဲ့ဒါပဲနော်တည်းညောင်းလေးပြီဒါဟိုကျတော့ပြောင်းထည့်တယ်ပေါ့ transfer လို့ပေါ့ညမဗျာ I transfer ဒီစီတက်တယ်ညတော့ကောင်းမှာโอเคအဲ့တော့လုံးသွားမယ်ဒီဟမ်ဟောဆရာပြောတယ်ဘယ်ဟောကဲဟုတ်ပြီခေါ်တော့စီလေးပေါ့နော်ညတော့မယ်โอเค
Sulavi. The cooking one begins is there. Alodoma. What it all I put the egg into the frying pan. I sprinkle a little salt. Sprinkle a little salt on it. Alodoma. And look at that. What do you want? Do what I little bit. See that? See? Fan of the one. Do you want? Fan. Okay, early one. I put it upside down. I put it upside down. Okay. Okay. I transfer the egg onto the plate. Okay? I'll have it now. I'll be able how to fry the egg? Firstly, I take the fry pan and egg. Okay? I pour some cooking oil into the frying pan. Pour some cooking oil into the frying pan. I put it on the stove. You want to like that? I switch on the stove. Now, switch on the stove. Now, switch on the stove. A few minutes later, cooking oil began. I crack the egg into the frying pan. I sprinkle some salt on it. I put it upside down. A few minutes later, it is cooked. I switch on the stove. Switch on the stove. I transfer the egg onto the plate. Now it is ready to eat. This way, I fry it. Now, okay, very good.